အခုရင်းဆုံးကမ္ဘာထလားကထူးခြားတဲ့နေ့ကိုကြည့်အောင်ပါရှင်ချစ်သူများနေမှာကျင်းပခဲ့တဲ့အင်ဒိုနီးရှားနိုင်ငံကသမရရွေးကောက်ပွဲမှာဘာလီကျွန်းမှာရှိတဲ့မဲယုံတစ်ခုမှာတော့အသေးပုံဘောလုံးပန်းရောင်တွေချောကလက်တီတကြားလုံးတွေနဲ့မဲဆန္ဒရှင်တွေကိုကြိုဆိုခဲ့ပါလေပြည်သူနိုင်ငံသားတယောက်ကအမြင့်ပေ23ပေကျော်ရှိတဲ့ Eiffel Tower မြို့စဉ်ပုံစံတူတစ်ခုကိုမီးခြင်းဆန်သစ်သားချောင်းလေးတွေနဲ့တိဆောက်ပြီးတော့ Guinness ကမ္ဘာမှတ်တမ်းဆန်ချိန်ချိုးလိုက်ပါလေဒီလိုကမ္ဘာထလားကထူးခြားတဲ့အသင်းတွေကိုကိုငင်းချင်းနဲ့မက်ခင်ပြထွေးတို့တင်ဆက်ထားပါရှင်ဒီကနေ့သတင်းပတ်ဖေဖော်ဝါရီလ14ရက်ဗဲလင်တိုင်းဒေးချစ်သူများနေ့ကကျင်းပခဲ့တဲ့အင်ဒိုနီးရှားနိုင်ငံသမရရွေးကောက်ပွဲမှာဘာလီကျွန်းမှာရှိတဲ့မဲယုံတစ်ခုဟာအသေးပုံဘောလုံးပန်းရောင်တွေချောကလက်တွေတကြားလုံးတွေနဲ့မဲဆန္ဒရှင်တွေကိုကြိုဆိုခဲ့ကြပါတယ်။အမတ် 26 တန်ဂျွန်ဂန်စရီမဲယုံကအမျိုးသမီးဝန်ထမ်းတွေအားလုံးဟာပန်းရောင်ရိုးရာဝတ်စုံတွေကိုဝတ်ဆင်ခဲ့ကြပြီးမဲပေးပြီးတဲ့သူတိုင်းကိုချောကလက်နဲ့တကြားလုံးတွေပေးခဲ့ကြတာပါ။အခုလိုလှုပ်ဆောင်တဲ့အတွက်မဲပေးရတာပျော်စရာကောင်းလာတယ်လို့ပထမဦးဆုံးအချိန်မဲပေးခွင့်ရသူနီကိုမန်ကပြောပါတယ်ချစ်သူများနေ့မှာကိုကြိုက်တဲ့သူကိုမဲပေးခွင့်ရတာဟာချစ်ချင်းမြတ်တာကိုဖော်ပြခွင့်ရတာပဲလို့တခြားမဲဆန္ဒရှင်တဦးဖြစ်တဲ့အက်ဂက်စ်ဆူပရတာကလည်းပြောပါတယ်ကမ္ဘာတတိယအကြီးဆုံးဒီမိုကရေစီနိုင်ငံဖြစ်တဲ့အင်ဒိုနီးရှားနိုင်ငံမှာလက်ရှိသမ္မတဂျိုကိုဝီဒိုဒိုနေရာကိုဆက်ခံမဲ့သူကိုရွေးနေတာဖြစ်ပြီးကမ္ဘာအကြီးဆုံးနဲ့အရှုပ်ထွေးဆုံးရွေးကောက်ပွဲကိုတရက်တည်းအပြီးကျင်းပတာလည်းဖြစ်ပါတယ်။အင်ဒိုနီးရှားလူဦးရေသန်း280ကျော်မှလူဦးရေသန်း200ကျော်လောက်ကမဲပေးခွင့်ရှိတာလည်းဖြစ်ပါတယ်ရှင်။ထိုင်းနိုင်ငံအရှေ့ပိုင်းချုံဘူရီခရိုင်မှာချစ်သူများနေ့အထိမ်းအမှတ်ဖြစ်ဂျုံတွဲကိုးတွဲဟာဆင်တွေစီးပြီးမင်္ဂလာဆောင်ခဲ့ကြပါတယ်။မင်္ဂလာပွဲမှာထိုင်းရိုးရာဝတ်စုံတွေဝတ်ဆင်ထားကြပြီးကပြဖြောဖြည်သူတွေရဲ့နောက်မှာဆင်တွေနဲ့စီတန်းလှည့်လည်ခဲ့ကြတာပါ။လုံနုအပူပိုင်းဥယျာဉ်ကြီးထဲမှာကျင်းပတဲ့ဒီမင်္ဂလာပွဲမှာဒေသခံတာဝန်ရှိသူတို့ကတက်ရောက်ပြီးအတိအမှတ်ပြုလက်ထပ်စာချုပ်လက်မှတ်ရေးထိုးခဲ့ပါတယ်။ဆင်တွေနဲ့အခုလိုရိုးရာမင်္ဂလာဆောင်ပွဲကျင်းပတာဟာထိုင်းနေအတွက်ရှေးရခိုင်ကလေးကအမြတ်တနိုးတန်ဖိုးထားရတဲ့ထုံတန်းအစဉ်လာတစ်ခုဖြစ်တယ်လို့မင်္ဂလာဆောင်ခဲ့သူသရိုသမီးတို့ကပြောပါတယ်ခင်ဗျာကမ္ဘာတစ်ဝန်းနိုင်ငံပေါင်းစုံမှာပုံစံပေါင်းစုံနဲ့ချစ်သူများနေကိုဆင်နွှဲခဲ့ကြပါမိလေအိန္ဒိယနိုင်ငံမှာတော့ချစ်သူများနေချင်းပါတာကိုအနောက်တိုင်းယဉ်ကျေးမှုလွှမ်းမိုးတယ်ဆိုပြီးကန့်ကွက်ဆန္ဒပြကြသူတွေလည်းရှိပါတယ်အိန္ဒိယနိုင်ငံတောင်ပိုင်းဟိုက်ဒရာဘတ်မြို့မှာဟိန္ဒူအမျိုးသားစစ်သွေးကြွအဖွဲ့ဝင်တွေကချစ်သူများနေအထိမ်းအမှတ်ကပ်ပြားတွေကိုမိရှုဆန္ဒပြခဲ့ကြပြီးတော့2019ခုနှစ်ကအသေးခံကားပုံးခွဲအတိုက်ခိုက်ခံခဲ့ရတဲ့ကိစ္စကိုသတိရအောင်မိနေတာကပိုကောင်းတယ်လို့ပြောကြားခဲ့ကြပါတယ်။ဖေဖော်ဝါရီ14ရက်2019ခုနှစ်တုန်းကကက်ရှမီးယားဒေသမှာရှိတဲ့ရဲစခန်းတစ်ခုကိုစစ်သွေးကြွတအူကအသေးခံကားပုံးခွဲတိုက်ခိုက်ခဲ့ပြီးအဲ့ဒီမှာရှိတဲ့ရဲအယောက်40သေဆုံးခဲ့ရပါတယ်။တချိန်တည်းမှာပဲအိန္ဒိယနိုင်ငံမြောက်ပိုင်းမှာရှိတဲ့နာမည်ကျော်အချစ်ရဲ့တင်ဂီတာတစ်ခုဖြစ်တဲ့ Touch Maha ဂူဘိမှန်ကြီးမှာတော့ချစ်သူများနေမှာလာရောက်လက်ပတ်ကြတဲ့ဇုံတွဲတွေကဘာလက်ခီးသွွားတွေနဲ့စီကားနေပါတယ်ရှင်ဒီနေ့နိုင်ငံသားတယောက်ဟာအမြင့်ပေ23ပေတော်ရှိတဲ့ Eiffel မျောစဉ်ပုံစံတူတစ်ခုကိုမီးခြင်းဆန်သစ်သားချောင်းလေးတွေနဲ့တီးဆောက်ပြီး Guinness ကဘာမှတ်တမ်းဆန်ချိန်တင်လိုက်ပါတယ်လက်ဘနိုနိုင်ငံသား Tufi Daha 2009ခုနှစ်ခရဲကတင်ထားတဲ့အရင်ဆန်ချိန်ဖြစ်တဲ့22ပေကျော်ကိုချိုးသွားနိုင်တာပါ Richard Plough ဆိုသူကဒီမျောစဉ်ကိုတိဆောက်ဖို့အတွက်အချိန်10နှစ်ကြာယူခဲ့ရပြီးတော့ကနအူးမှာတော့ Guinness ကမ္ဘာစံချိန်အဖွဲ့ကသူ့မျောစဉ်ကိုအတိအမှတ်ပြုဖို့ပယ်ချခဲ့တာပါအကြောင်းကတော့သူအသုံးပြုခဲ့တဲ့မီးခြင်းဆန်သစ်သားချောင်းလေးတွေဟာအပြင်းမအလွယ်တကူဝယ်လို့မရဘူးဆိုတဲ့အကြောင်းပြချက်နဲ့ပါ Richard Plough အနေနဲ့မီးခြင်းဆန်သစ်သားချောင်းလေးတွေရဲ့ထိတ်မှရမ်းမပါတဲ့သစ်သားချောင်းလေးတွေကိုထုတ်လုပ်သူစီကနေတီးတက်မှယူခဲ့တာပါသူ့ရဲ့အကြောင်းပြချက်ကတော့ထိတ်ကရမ်းပါတဲ့အပိုင်းကိုဖြတ်ရတာအချိန်ကုန်တာကြောင့်ပါဒါပေမဲ့လည်း Guinness အဖွဲ့ကသူတို့တေချာမစင်စားပေးမိတဲ့အတွက်ဆိုပြီးဆုံးဖြတ်ချက်ကိုပြန်ပြင်ပြီးတော့ဒီမျှော်စဉ်ကိုမီးခြင်းဆန်သစ်သားချောင်းလေးတွေနဲ့ဆောက်လုပ်သမျှထဲမှာအမြင့်ဆုံးအဖြစ်အတိအမှတ်ပြုပေးခဲ့ပါတယ်အချိန်10နှစ်ကြာအတွင်းနိုင်ပေါင်း4200ကျော်သစ်သားမီးခြင်းဆန်ပေါင်း86000နဲ့ကော်အလေးချိန်ပေါင်း23ကီလိုဂရမ်ကိုအသုံးပြုပြီးတိဆောက်ခဲ့တာပါခင်ဗျာ